ကျေတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျာတနေ့ည1385ခုနှစ်တပေါင်းမပြည့်ကျော်6ရက်2024ခုနှစ်မတ်လ30ရက်စနေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးမျိုးငိမ်းဒေါ်အေးမြင့်တမီနေမျိုးအေးသာသူရိအေးမိသားစုကိုခန့်မတ်တီရီအောင်ဒေါ်အောင်မတင်ဒေါ်ခင်ထွေးလအောင်ချမ်းသာဥကြော်မင်းွယ်ဒေါ်ဝိတင်သာအာကာမင်းွယ်မိသားစုဥအောင်မြစ်စိုးဒေါ်ခင်တစ္စာရန်ကုန်မြို့ဒေါ်နန်းဝင်းတီရာဦးမိသားစုဦးဝင်းနိုင်ဒေါ်ညိုညိုစန်းမိသားစုဒေါ်အေးအေးငိမ့်ခိတ္တ USA ဟခင်ကြီးဦးကြကောင်အားမှထား၍ဦးအောင်သူဒေါ်နောမိုးမြင့်မိသားစုဦးထင်လင်းအောင်ဒေါ်ဖြူဝင်းငယ်သာမြင့်မြတ်အောင်မိသားစုကိုအောင်မြင့်မြတ်မအေးမြတ်ပိုင်မိသားစုဦးတင်ထွန်းဒေါက်တာတင်းတင်းလွယ်ရန်ကုန်မြို့ဒေါက်တာကျော်ထွေးဒေါက်တာဆိုးဆိုးဤတာအောင်ညာပိုင်တမီတလျားဆံမိသားစုဒေါက်တာကေခိုင်ထွန်းတာလင်းထက်ကျော်ကောင်းတန်းကျော်မင်းတန်းကျော်မိသားစုဒေါက်တာဦးကိုကိုဒေါက်ခင်ညွန့်ညွန့်မိသားစုဦးကျော်ဝင်းဒေါက်ခင်မြတ်မြတ်မိသားစုဦးမမောင်တာမိသားစုဦးဇော်မိုးလွင်ဒေါက်ခင်မကျော်ဆိုးတမီဖြူတီရီလွင်မိသားစုဦးမျိုးတန်းဒေါက်ကေဒီခိုင်မမီဒေါက်တာပိတ်စန္ဒာမျိုးမိသားစုဥမောင်အေးဒေါ်မိုးတန္တာတမီဧကရီထက်မောင်တာဇွဲဟိန်မောင်မိသားစုကိုပိုင်စိုးမအီပွင့်ဖြူမိသားစုဖခင်ကြီးဥကြော်ဝင်းအာယေစု၏ဒေါက်ခင်မာကျူမိသားစုကိုထူးနိုင်ဦးမသိင်ကြီးလှိုင်တာမောင်လင်းရောင်နီဦးမောင်မင်းရောင်နီခန့်မိသားစုမိခင်ကြီးဒေါ်တန်းမြတ်နဲ့တမီမကေတီထွန်မိသားစုကွယ်လွန်သူဖခင်ကြီးဥမမောင်နဲ့မိခင်ကြီးဒေါ်ကြည်ကြီးဆွေတို့အားယေစု၍တမီမတ်ဒေဝါမိုးမြေမောင်နှင်းဖုံးပြေနဖတ်သောမိဘများအမှုထား၍ကိုရဲထက်အောင်မာငိမ့်ငိမ့်သူတို့ဤမင်္ဂလာလက်ထက်အထိတ်မတ်အလူဖခင်ကြီးအယံဘရူဝါမိခင်ကြီးဒေါ်ရီရူမဘီနပန်းမနီမမန်းကလျာတို့အားယေစု၍မဘေဘီမမဒူနီကိုပါဘူးဆရာဦးဦးမြင့်ညွန့်အောင်မနိုင်မထွေးမောင်နှမတစုဦးကျော်တူ60ပြည့်နှစ်မွေးနေ့လူပြည့်စူပေါင်းစင်ကျင်းပပလုတ်အပ်တော်အွန်လိုင်းဓမ္မသဘင်နဲ့ဆက်နေပြီကျေတော်ရှင်ပါမောက်ခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချိမြင့်ပေးသနာတော်မူပါယံကာရပြေတော်ကျေတော်ဆုံးဥခတ်၍ရိုသေစွာရှောက်ထားအပ်ပါသည်ဖျာထောင်းသုံးရာရှိစက်ကုနှစ်တပေါင်းလာပြီကျော်6ရက်2024ခုနှစ်မတ်လ30ရက်စနေနေ့နိုင်အွန်လိုင်းမှာဟောကြားအပ်တော်ဓမ္မနုဒ္ဓတိဘာဝနာနှင့်တရားကုန်တော်6ပါးအပိုင်3တရားဒေသနာတော်ဒီနေ့အကာလီကောဆိုတဲ့အကာလီကကုံကိုစပြီးတော့ကုံကိုစပြုတ်ပြီးတော့ရှင်းပြတရားကုံတော့၆ပါးတဲ့ကပထမနေ့ကတခဏကုံဒုတိယနေ့ကတန်ထေတိကောဆိုတဲ့ကုံအခုဒီနေ့တော့အကာလီကောဆိုတဲ့ကုံကိုစတဲ့မိတော့အရာဓမ္မဘုရားဟောကြားမတရားသည်အကာလီကိုမိမိဖြစ်ရာချိန်နိုင်သာလင်မကွာချက်ချင်းအကျိုးပေးခြင်းညောင်မယွင်မှန်စွာစောင့်ဆိုင်စရာချင်းကမရှိတော့တရားဖြစ်ပါ၏ယသဝရဟောရတရားတွေမှာအဋ္ဌကတိတရားမှာမလီပါဆိုတဲ့သောတပတိမေတဂရကမိမေအနာဂမိမေရတ္တမေဆိုတဲ့မတရားမေဆိုတာအကုသိုလ်ပဲကုသိုလ်ဆိုလို့ရှိရင်ဒုက္ခဝိပါကဆိုရဲကောင်းတဲ့အကျိုးထုတ်လို့တာမက်ကတဲ့ကုသိုလ်ဖြစ်သည့်အတွက်ကြောင့်ကံတရားပဲအဲ့ဒီကံတရားက
ဖို့ဆိုတဲ့အကျိုးထုတ်လို့တယ်လောကီကုသိုလ်တွေကြတော့လောကီဝိပ္ပဆိုတဲ့အကျိုးတရားတွေကိုဖြစ်စေတယ်အဲ့တော့မကုသိုလ်အဲ့ဒါကိုညညနာဒါကြောင့်မလို့ဓမ္မောဗုဒ္ဓဟောကြားမတရားသည်ဒီအလကာဒီကိုဆိုတဲ့ကုန်နဲ့ပတ်သက်လာတဲ့အခါမှာတရားဆိုတာမဲ့လီပါကိုပဲယူရမယ်လို့ဒီလိုဆိုထားတာနော်တခြားရေယူမယ်ဆိုရင်တော့အလျော်တော့ယူလို့တော့ရမယ်ဒါပေမဲ့လို့တိုက်ရိုက်ကတော့မဲ့လီပါနဲ့ပဲပုသဆိုင်ဓမ္မောဗုဒ္ဓဟောကြားမတရားသည်အကာလီကိုမိမိဖြစ်ရာအချိန်နိုင်သာလျှင်မယွင်းမှန်စွာမိမိပြာအချိန်နိုင်သာလင်မကွာချက်ချင်းအကျိုးပေးခြင်းကြောင့်မယွင်းမှန်စွာဆောင်ဆိုင်စရာချိန်ခါမရှိတော့တရားဖြစ်ပါ၏မကုသိုလ်ဆိုတာဉာဏ်နဲ့ကုသိုလ်တွေလို့အချိန်ဆောင်ပြီးတော့မှအကျိုးပေးတာမဟုတ်ဘူးချက်ချင်းအကျိုးပေးတယ်လို့ဒီလိုပြောလို့နော်လောကမှာချက်ချင်းဖြစ်တယ်ဆိုတာဘာတမရှာလဲကော်ဖီတောက်ချင်တော့မှပဲမိနစ်ပိုင်းလောက်တော့စောင်းရအောင်ရေနှွေးမတည့်ရသေးဘူးဆိုရင်ရေနှွေးစူတီတရားစောင်းရမယ်ဆိုင်မရင်တော့ကော်ဖီတခွက်လို့မရင်တော့ချက်ချင်းရောက်မှာမဟုတ်ဘူးစောင်းရသေးတယ်ချက်ချင်းကြီးရတယ်ဆိုတော့လောကမှာရှာတယ်အချိန်တစ်ခုတော့ပေးရတယ်တမင်းစားခြင်းနဲ့ဆိုင်မဆာဆာကိုယ်မဆာဆာကိုယ်မဆိုရင်ချက်ပြီးပြုတ်ပြီးအစင်းနဲ့မရှိရင်ပြင်းစင်းနေတဲ့အချိန်တစ်ခုကိုဆောင်လိုက်တမင်းမွဲပြင်းနေတဲ့အချိန်တစ်ခုဆောင်ရှောက်လိုက်ဆောင်ကော့တမင်းဆိုင်သွားစားပြန်တော့လေသူပြင်းနေတဲ့အချိန်ပိုင်းတစ်ခုတော့ဆောင်အဲ့တော့ချက်ချင်းကြီးရတယ်ဆိုတာတော့ကမရှာတယ်ဒီနေရာမှာစကလုံးလေးကိုအိဗယ်မှတ်တာဟုတ်ကာလီကနဲ့အကာလီကကာလီကဆိုတာစောင့်ဆိုင်ရမယ်အချိန်တစ်ခုရှိတယ်ကာလီကစောင့်ဆိုင်ရတဲ့အချိန်ရှိတယ်အချိန်ချင်းကွာခြားတဲ့ကာလရှိတယ်အကာလီကဆိုတာစောင့်ဆိုင်ရမယ်အချိန်မရှိဘူးလို့ဒီလိုဆိုလို့တယ်ဒီနေရာမှာအတုံးနှစ်ခုရှိသေးတယ်ကာလိကနဲ့တန်ဋိဌိကဆိုတဲ့စကားလုံးသုံးနာရှိတယ်တန်ဋိဌိကဆိုတာယခုဘဝမှာရရှိတဲ့အကျိုးတန်ဋိဌိကလက်တွေ့ရတဲ့အကျိုးကာလိကဆိုတာနောက်ဘဝမှာရတဲ့အကျိုးလို့အဲ့လိုခွဲရတယ်ရှိတယ်နော်တန်ဋိဌိကဆိုတာခုဘဝရနိုင်တယ်ကာလီကဆိုတာနောင်တော်ဘဝတွေမှာရတယ်အဲ့ဒါလို့အကျိုးပေးတဲ့အချိန်ဆိုတာကွယ်ပြတ်ချက်နာမှုရှိတယ်လောကီဖြစ်တဲ့ကာမဝဆရာကုသကံတို့ဆိုရတဲ့ဟာလက်ရှိဘဝမှာအကျိုးပေးတာရှိတယ်တချို့ကံကြတော့ဒီဘဝရဲ့သေသည့်ချက်မဲ့မှာအကျိုးပေးတာရှိတယ်ဥပပိသဝေရဏယကံလို့ခေါ်တဲ့တချို့ကံကဒုတိယဘဝတော့အကျိုးမပေးသေးဘူးဒုတိယဘဝသိဆုံးပြီးတဲ့နောက်တတိယဘဝကစပြီးတော့အလင်းရင်သင်တဲ့အချိန်ခါနိဗ္ဗာန်ရသည့်အထိအတွင်မှာအကြောင်းညွတ်တဲ့ခါမှာအကျိုးပေးတယ်အပရာပရိယဝေရဏယကံလို့ခေါ်တယ်လုံးဝအကျိုးမပေးတော့တဲ့ကံကြတော့ဟောတိကံအဟောဒီဆိုတာအစ်မရဲ့အဖြစ်သားတော့ပြောတာကန္တရာတဲ့အစ်မရဲ့အဖြစ်သားတဲ့ကံမျိုးတွေရှိတယ်လက်ရှိဘဝမှာအကျိုးပေးတဲ့ကံကအကျိုးမပေးတော့ဘူးဆိုရင်အဟောတိကံဒုတိယဘဝမှာအကျိုးပေးရမယ့်ကံကအခွင့်မသားလို့အကျိုးမပေးရဘူးဆိုရင်အဟောတိကံဖြစ်တယ်တတိယဘဝကစပြီးတော့နိဗ္ဗာန်ရသည့်အတွင်းမှာအကျိုးပေးရမယ့်ကံဆိုလို့ရှိအကျိုးမပေးတော့ဘူး
ယန္နာဖြစ်လို့အကျိုးမပေးရတော့ဘူးဆိုလို့ရှိရင်အဟောတိကံဖြစ်သွားတယ်အချိန်ကလိုက်အကျိုးပေးတာဒါကြောင့်ဘုလောကီကနေဟာကာလိကလို့ခေါ်တယ်အခုမှကုသိုလ်ကြတော့ကာလိကမဟုတ်ဘူးအကာလိကအဲ့လိုအချိန်ဆောင်စရာမလိုဘူးဒီကုသိုလ်ဟာအခုလုပ်ပြီးအဲ့ဒီကုသိုလ်ပြီးတာနဲ့တိုက်ရိုက်ကြိုးပြီးတော့ချက်ချင်းကြိုးပြီးတယ်လို့အဲ့လိုဆိုလို့တယ်ဒါကြောင့်မို့ဓမ္မဗုဒ္ဓဟောကြားမတရားသည်အကာလိကောမိမိဖြစ်ရာချိန်၌သာလင်သူဖြစ်တဲ့အချိန်မှာပဲအကျိုးတခါတည်းထုတ်လိုက်တာ။ဆောင်းဆိုင်ရရမလို့သူဖြစ်လိုက်တာနဲ့အကျိုးထုတ်ပြီးသားဖြစ်တယ်။တချို့ကြတော့တပြိုင်နဲ့ထုတ်တာတောင်ရှိတယ်။သူကတော့တပြိုင်နဲ့တော့မဟုတ်ဘူး။မိုးမင်းဆိုတဲ့အခွင့်ခဏလေးတော့ကွာသေးတယ်။တပြိုင်နဲ့ထုတ်တဲ့ကံတော့မဟုတ်ဘူး။နော်။သို့တော့ကုသကံဖြစ်ပြီးတာနဲ့တပြိုင်နဲ့အကျိုးဖြစ်တာဖြစ်နေတုံတော့မထုတ်ဘူးဖြစ်ပြီးတာနဲ့ထုတ်တယ်ဖြစ်နေတုံအကျိုးထုတ်တဲ့ကံမျိုးကြတော့သဟသဒပစ္စည်းလို့ခေါ်တယ်နော်သဟသဒပွန်တူကေသာအတူတူကပေါ်တာဖြစ်နိုင်ပါမလားလို့ပေးကြည့်လို့ရှိရင်ပွန်တူကေသာဆိုတာပွန်တူကေသာဆိုတာဖျောက်နိုင်မိနေထွန်လိုက်ထွန်လိုက်တဲ့အခါမှာမိတော့လေးပေါ်လာတာနဲ့အလင်းရောက်ပါတယ်အလင်းရောက်ကမိတော့ကအလင်းရောက်မဟုတ်ဘူးမိတော့ကတခုအလင်းရောက်ကတခုမိတော့ကိုကြည့်ပြီးအလင်းရောက်မိတော့ပေါ်မှာအလင်းရောက်ဆိုဖြစ်တာနော်အဲ့ဒါကြတော့ဒီဖျောက်နိုင်မိတော့ကလေးသည်အလင်းရောက်ကိုချက်ချင်းဖြစ်စေတယ်အဲ့ဒါကြတော့သဟသဒပွန်တုကေသာအတုတဝအကြောင်းနဲ့အကျိုးသည်အတုတဝဖြစ်လာတာလို့ပြောတာအခုမက်ဆေ့ချ်ကြတော့ပါတော့ဆိုရင်အကြောင်းနဲ့အကျိုးအကြာမှာနော်အချိန်တစ်ခုခြားနာတာမရှိဘူးအကြောင်းပေါ်ပြီးတာနဲ့တပြိုင်အကြောင်းပေါ်ပြီးတဲ့နောက်မှာအကျိုးကစက်တိုက်လိုက်လာတယ်ဒီလိုဆိုလို့ပေါ့နော်အဘိဓမ္မာသဘောနဲ့ပြောလို့ရှိရင်တော့ process ရရှိတယ်ဖြစ်စဉ်တစ်ခုရှိတယ်နော်ဖြစ်စဉ်တစ်ခုပါနဲ့ပါနဲ့ပါရမနဲ့ဆိုရင်နိုင်လက်တံလေးတစ်ခုကြည့်လိုက်နိုင်လက်တံလေးကိုကြည့်လိုက်လို့ရှိရင်နိုင်လေးကအတံပေးပြီးတော့သွားနေတယ်နော်စက္ကန့်တစ်စက္ကန့်မီနော်တစ်စက္ကန့်မီနော်တစ်စက္ကန့်ဖြစ်စင်တခုအားလို့အဲ့ဒါလို့ပဲစိတ်အစင်အားလည်းပဲရှစ်စိတ်ဖြစ်ပြီးနောက်စိတ်ကရှစ်စိတ်ချုပ်သွားမှနောက်စိတ်ကပေါ်တာသို့တော့စက်တိုက်ပဲစက်တိုက်ဆိုတော့ခဏတော့ချားတယ်ကာလတော့မချားဘူးဒီ process တခုထဲမှာပဲစက်တိုက်ဖြစ်လာတယ်လို့ပြောတာအကြောင်းနဲ့အကျိုးကြတဲ့မှာစောင့်ဆိုင်ရတဲ့ကာလမရှိဘူးအကြောင်းဖြစ်ပြီးလို့အကြောင်းချုပ်သွားတာနဲ့တပြိုင်နဲ့အကျိုးကစက်တိုက်လာတာအဲ့ဒါကိုဆိုလို့ရတယ်အကာလိကောဆိုတာဟုတ်အကြောင်းအကျိုးနှစ်မျိုးကြာမှာတိကြအချိန်တစ်ခုရှိလို့ရှိရင်ကာလိကအဲ့ဒီလိုအကြောင်းနဲ့အကျိုးတရားမှာအကြောင်းတရားဖြစ်ပြီးတဲ့နောက်မှာဟုတ်အကျိုးပြီးတဲ့အချိန်ကနောက်မှရောက်လာတာဒါကြတော့အကလိကကြတော့အကြောင်းနဲ့အကျိုးကြမှာကွက်ပြတ်ချမ်းသာတာမရှိဘူးအနန္တရာပစ္စည်းလို့စက်တိုက်လာတာအဲ့တော့အဘိဓမ္မာသဘောအရပြောမယ်ဆိုလို့ရှိရင်မစိတ်ဖြစ်မဲ့ဆိုရင်ရှေ့ကပါလေးဖြစ်တော့သောစိတ်ခုနှစ်ခုရှိ
စတဲ့ဖြစ်သွားတာတစ်ခုချုပ်ရင်တစ်ခုလာတယ်တစ်ခုချုပ်တစ်ခုလာတယ်အဲ့ဒါမဲ့ပရိကမ္မဆိုရဲဆိုပြီးတဲ့ကဥပ္ပစာရဆိုရဲဆိုနောက်ပြီးတော့အနုလောမဆိုရဲဆိုပြီးရင်ကုတ္တရုဆိုရဲဆိုအဲ့ဆိုလေးစုဟာစက္ကမိုင်ပဲပရိကံပရိကမ္မဆိုချုပ်သွားတယ်ချုပ်သွားတာနဲ့တပြိုင်နဲ့ဥပ္ပစာရဆိုဖြစ်လာတယ်ဥပ္ပစာရဆိုချုပ်သွားတာနဲ့ဟောအနုလောမဆိုအနုလောမဆိုချုပ်သွားတာနဲ့ကုတ္တရဘူးဆိုကုတ္တရဘူးချုပ်သွားတာနဲ့မက်ဆိုတဲ့ဆိုဖြစ်လာတယ်မက်ချုပ်သွားတာနဲ့နောက်ကဖိုးဆိုတဲ့ဆိုချက်ချင်းဖြစ်လာတယ်အဲ့ဒီမနဲ့ဖိုးကြမှာအခြားကာလတခုမချောက်တရားတော်မချောက်ဘူးမဖြစ်ပြရနဲ့ဖိုးစိတ်ဟာချက်ချင်းဖြစ်လာတယ်အဲ့ဒါကြောင့်မလို့တရားတော်မချောက်လို့အချိန်တစ်ခုစောင့်ဆိုင်ရတာမျိုးမဟုတ်ပဲနဲ့ဖြစ်စဉ်တစ်ခုတည်းမှာမပြီးရင်ဖိုးဆိုတဲ့အကျိုးတန်ပြီးတော့အကျိုးပေးတာဖြစ်တယ်ဒါကြောင့်မလို့အကလိကောဆောင်ဆိုင်တဲ့အခြေမရှိဘူးအခုမကုသို့ဖြစ်တယ်မကုသို့ချုပ်ပြီးတာနဲ့တပြိုင်နဲ့ဖိုးဆိုတဲ့အကျိုးကချက်ချင်းပေါ်လာတယ်အဲ့ဒါကိုဆိုလို့ရတဲ့အကလိကဆိုနော်အဲ့ဒီအကလိကဆိုတဲ့မတရားရဲ့ကုန်ရည်ဟာတခြားတရားတွေနဲ့ဘဒုပဲနဲ့ထူးထူးခြားခြားဖြစ်တယ်မေကာကုသိုလ်ဖို့ကဝိပက်မေကာအကြောင်းဖြစ်တဲ့ကုသိုလ်ဖို့ကအကျိုးဖြစ်တဲ့ဝိပက်ကစောင့်ဆိုင်ရမလို့ပဲနဲ့မပြီးတာနဲ့ဖို့ချက်ချင်းတရောက်လာတယ်အဲ့လိုဆိုလို့တယ်နော်တခြားလူတွေဟာတခြားကိစ္စတွေမှာတော့စောင့်ရတယ်မစောင့်လို့မရတည့်ပင်ဆိုင်ခြင်းနဲ့တည့်သည့်စာခြင်းဆိုရင်နော်တရားစီဆိုင်တရားသီးသည့်အောင်ဆောင်ဆိုင်ရတယ်ငါပြောပင်ဆိုင်လည်းပဲငါပြောသည့်သီးသည့်ထီအောင်ဆောင်ဆိုင်ရအခုကအခုလုတ်ပြီးတော့အခုအကျိုးရတယ်လို့ဆိုလို့တယ်နော်အဲ့ဒါကိုအကလိကဒါအဟာတကယ်ထူးခြားချက်ပဲယသဗျာတရားတော်ဟာအကြောင်းနဲ့အကျိုးပြအဲ့တော့ပရိကံဥပ္ပစာဒုလုံကုတ္တပုသူတို့လည်းပဲအနန္တရာပစ္စည်းမဟုတ်ဘူးလားဟုတ်တယ်သို့တော့သူတို့ကထုတ်လို့တဲ့အကျိုးမဟုတ်ဘူးဆိုပါစို့ပရိကံပြီးရင်ဥပ္ပစာရဥပ္ပစာရပြီးရင်နုလောမအနုလောမပြီးရင်ကုတ္တပုဆိုတဲ့စော်လေးမျိုးဖြစ်လာအဲ့ဒီစော်လေးကရှိသောကအကြောင်းတရားနောက်သောကအကျိုးလို့ပြောတာမဟုတ်ဘူးသို့သောအနန္တရာပစ္စည်းရာကြတော့အကြောင်းအကျိုးခွဲလို့ရတယ်သို့သောသူကထုတ်တာမဟုတ်ဘူးအခွင့်ရေးပေးတာသာဖြစ်တယ်နော်ရှိကလူကယာတုတခုဆိုတော့ရှိကလူကအနာယူမှနောက်လူတက်လို့ရအနန္တရာပစ္စည်းသဘောကအဲ့ဒါသူထုတ်တာမဟုတ်ဘူးသူကဖယ်ပေးလိုက်တယ်ရှိကလူကစင်ပေးလိုက်တာနဲ့နောက်လူတက်တာအဲ့ဒါအနန္တရပစ္စည်းသူထုတ်တာမဟုတ်ဘူးအခုမဲ့နဲ့ဖို့ကြတော့အဲ့လိုမဟုတ်ဘူးမဲ့ကတကယ်ကိုထုတ်လို့တဲ့အကြောင်းတရားမဲ့မရှိရင်ဖို့ဆိုတာမရှိဘူးမဲ့ကအခုသူဖို့ကဝိပက်သူထုတ်တာအနန္တရသတိတွေမကဘူးအကြောင်းနဲ့အကျိုးတွေဖြစ်တယ်ဒါကြောင့်မို့လို့အကလိကောမဲ့ဆိုတဲ့ကုသိုလ်တရားဟာမိမိချမဲ့နိုင်ချင်းဆောင်ဆိုင်တရားမလိုပဲနဲ့အကျိုးတရားကိုထုတ်လို့လို့အကလိကောဆိုတဲ့ရည်ချင်းရှိတာသူတခုပဲရှိနော်ကျန်တာတွေကအခွင့်ပေးတာတော့ပဲဖြစ်တယ်သူတို့ထုတ်တာမဟုတ်ဘူးသူတို့ဆိုလို့အကြောင်းဆိုတာနှစ်ခုရှိတယ် producing cause ဆိုတဲ့အကြောင်းထုတ်လို့တဲ့အကြောင်း supporting condition လို့ခေါ်တဲ့ထောက်ကူပြုတဲ့အကြောင်းအဲ့ဒီမဲ့မက်ကဖို့ထုတ်တယ်ဆိုတော့ producing cause ပဲဟုတ်သူကြောင့်ဖို့ဖြစ်ရတာအဲ့လိုဆိုလို့တယ်အဲ့တော့
မစိတ်သည်မိမိချုပ်တာနဲ့တပြိုင်နဲ့အချိန်ကာလမချပဲခြားကွယ်မှုမပြုပဲနဲ့ဖို့စိတ်ကိုထုတ်တယ်တကြောင်မို့မက်ဆိုတဲ့တရားသည်အကတိကအဲ့လိုဆိုလို့လေအကတိကအချိန်မဆိုင်ရပဲနဲ့အကျိုးရတယ်တကြောင်မို့လို့ပတ္တိယကိုတရားကုံတော်ကိုအယုံပြုတဲ့အခါမှာအကာလိကဆိုတဲ့ကုံဟာအခုအကြောင်းတရားဖြစ်ပြီးတော့အခုကြိုးတရားရတဲ့ဆိုတာဟာလောကမှာမရှိသလောက်ရှားတယ်မဖြစ်နိုင်ခုနပြောသလိုကော်ဖီတောက်ဖို့တောင်းအချိန်နှစ်ခုယူရမယ်စောင့်ရမယ်နော်ကော်ဖီတောက်ချင်တာတောင်းအချိန်နှစ်ခုယူစောင့်ရမယ်အခုကကြတော့လို့စောင့်တယ်မလို့ဘူးချက်ချင်းကြိုးရအဲ့ဒါကိုပြောတာအကာလိကောအဲ့တော့အကာလိကောနဲ့ပတ်သက်လာတဲ့အခါတရားကမတရားပဲကောက်အောင်မတရားကိုပဲရည်ညွှန်းနေဉာဏ်နဲ့တရားတွေမပါဘူးဒါကြောင့်အကာလိကောဗုဒ္ဓဟောကြားမတရားသည်အကာလိကောမိမိဖြစ်ရာအချိန်၌သာလျှင်သူဖြစ်တဲ့အချိန်မှာပဲမကွာချက်ချင်းအကျိုးပေးခြင်းကြောင့်ကုသကံတစ်ခုကအခုလို့အခုကျိုးပေးတာမှမရှိတာနော်အဲ့တော့အကျိုးပေးခြင်းကြောင့်မယွင်းမှန်စွာဆောင်းဆိုင်စရာချိန်ခါမရှိတော့တရားဖြစ်ပါလေအကာလိကနော်အဲ့တော့မတရားကိုညှင်းညွန့်ပြီးတော့အကာလိကကုံကမနဲ့ပတ်သက်တဲ့ကုံတစ်ခုတရားအလုံးနဲ့မဆိုင်ဘူးဒီပြင်တရားတွေနဲ့မဆိုင်ဘူးသောတပတိမေသဂရဂမိမေအနာဂတိမေရတမေဆိုတဲ့မေတ္တဘာနဲ့ပဲဆိုင်နေလို့ဒီလိုမှတ်ရမယ်ကဲနောက်ကုန်တော့တကူကအေဟိပတိကောအေပတိကကောအကြောင်းကိုပြောရအောင်အေဟိပတိကပုခွဲလိုက်ရင်အေဟိပတာဣကအေဟိစရလာဘာဖိတ်ခေါ်တာလာဘာပတ္တကြည်စံမှာလာကြည်စံမှာလူတွေကထူးဆန်းတော့ပြရင်ပြခြင်းနဲ့ဆိုလာလာလာဒီမှာလာကြည်စံလာကြည်စံနဲ့ခေါ်ကြတယ်လေလာဆိုရလဲပါသေးတယ်ကြည်ပါဆိုရလဲပါနော်ထူးထူးခြားခြားတွေ့ရင်လာလာဒီမှာကြည်လဲပါဦးလို့ပြောကြတယ်အဲ့ဒီလိုပြောတဲ့စကားဟာလောကမှာအလုံးထူးဆန်းတဲ့အရာသာပြောလို့ရတယ်။ယိုးနေတဲ့အရာကိုဘယ်သူမှမပြောင်းဥပမာမေမွေကဖာမြူရာဆိုတာသဘာဝပဲ။အဲ့ဒါမျိုးဘယ်သူမှမပြောင်းဖာကမွေမျိုးနေတဲ့ဆိုရင်ဒါအထူးဆန်းလို့ပြီးပြားမှာပဲ။လာကြည့်ပါ။အဲ့ဒါဆိုအဲ့တော့ဒီအေဟိပတိကာသเอหิปัตตะลาวาจีสัมมาตุပြောတိုက်လောက်အောင်ထူချရတဲ့တရားမြတ်စွာဘုရားဟောတဲ့တရားတွေအဲ့လိုထူချရတယ်လို့ပြောတာတမောဗုဒ္ဓဟောကြားလောကုတ္တရာတရားသည်ဒါကြတော့မက်တင်မကဘူးလောကုတ္တရာတရားအလုံးကိုပြောတယ်နော်လောကုတ္တရာတရားဆိုတာမက်လေးပါဖူလေးပါနိဗ္ဗာန်လောကုတ္တရာတရားကိုယ်ပါလို့ခေါ်တယ်မလေးပါဖူလေးပါနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရားသည်အေဟိပတိကောတကယ်ရှိပြီးတံပူးကြည့်သဖြင့်ရှင်ဤရှင်ဤရှင်သာအဆွေတော်ဟုသမျှလာကြကြည်ကြဖိတ်ခေါ်ပြတတ်သောတရားဖြစ်ပါ၏အဲ့တော့လောကုတ္တရာတရားဟာကြည်လိုက်မယ်ဆိုလို့ရှိရင်သူကယိုးယိုးတရားမဟုတ်အမြဲတမ်းဖြစ်တောင်ဖြစ်ခဲ့နော်လူတိုင်းမှလည်းဖြစ်နိုင်တာမဟုတ်ဘူးတကယ်ထူးခြားအောင်မြင်ပေါ်ရတဲ့ပုဂ္ဂိုလ်တွေသာဖြစ်တာဒါကြောင့်မို့အဲ့ဒီလောကုတ္တရာတရားမဲ့လေးပါပဲဖြစ်ဖြစ်ပို့လေးပါပဲဖြစ်ဖြစ်နိဗ္ဗာန်ပဲဖြစ်ဖြစ်အဲ့တရားတွေဟာတကယ်လည်းရှိတယ်တကယ်သိနိုင်တဲ့တရားဖြစ်တယ်အဲ့ဒါကတခုမရှိတာဆိုအပြလို့မရဘူး
ရှိမှပြလို့ရတကယ်ရှိပြီးတော့တန်ဖိုးကြည့်မှတကယ်ရှိပြီးတော့တန်ဖိုးကြည့်မှလို့လူတယောက်ဟာအာရပါရကိုယ့်ရဲ့မိတ်ဆွေတွေကိုလာစမ်းမှလာကြပါကြည်ကြစမ်းမှလို့ဖိတ်ခေါ်ပြီးတော့ပြလိုက်တဲ့တရားဖြစ်တယ်တို့ဆိုလို့ပဲဟောလောကုတ္တရာတရားရဲ့ထူးခြားမှုကတမန်တရားတွေနဲ့မတူဘူးတဲ့လာပါကြည်လိုက်ပါလို့ဖိတ်ခေါ်ပြလိုက်တယ်ဘာကြောင့်ဖိတ်ခေါ်ပြလိုက်တာလို့ဆိုရင်တကယ်ရှိလို့ဖိတ်ခေါ်ပြတာမရှိတာဖိတ်ခေါ်ပြရင်အလိညာဖြစ်မှာပေါ့တကယ်ရှိတာရဲ့တမောကလည်းပဲကြည်တယ်အဲ့ဒီနှစ်ခုကြောင့်ဖိတ်ခေါ်ပြတာဖိတ်ခေါ်ပြတကယ်ရှိတဲ့အမှန်တရားဖြစ်ရမယ်။နော်။တန်ဖိုးရှိရမယ်။တန်ဖိုးရှိုံနဲ့မကဘူး။မြင်လိုက်ရရင်မြစ်သူရဲ့စိတ်နှလုံးနဲ့မှကျင့်နဲ့နေတဲ့ဘူးခံစားရ။အဲ့လိုသုံးချက်တို့ပြောလို့ရ။ထင်ရှားရှိတဲ့တရားလည်းဖြစ်ရမယ်။တံပိုးကြည့်တဲ့အရာရင်လည်းဖြစ်ရမယ်။မြင်လိုက်တဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာရွှင်ပြဝန်သာသွားတဲ့အရာလည်းဖြစ်ရမယ်။ဟောအဲ့ဒါကိုဖိတ်ခေါ်ပြီးတော့ပြလိုက်တဲ့တရားဆိုတာပဲတရားတော်ဆိုလောကုတ္တရာတရားတဲ့။ဟောဒါကြောင့်မို့အေဟိပတိကောနဲ့ပတ်သက်ပြီးတော့တမောဗုဒ္ဓဟောကြားလောကုတ္တရာတရားသည်အေပတိကောတကယ်ရှိပြီတမောကြည့်သဖြင့်ရှင်နိရှင်စရာအစွေတော်ဟူသည်မြလာကြရှင်နိရှင်ပြအစွေတော်ဟူသည်မြလာကြကြည်ကြဖိတ်ခေါ်ပြရသောတရားဖြစ်ပါ၏အလိုအဓိပ္ပာယ်မှတ်ရမှာဖြစ်တယ်နော်ဒါကအေဟိပတိကောဆိုရဲကိုမြတ်စွာဘုရားတော်တဲ့တရားတွေကလေညတခုမှမပါဘူးတကယ်အမှန်တရားတွေရှိတရားတွေကိုဟောတာဖြစ်တယ်လက်တွေ့ကျင့်ရင်လက်တွေ့သိနိုင်တဲ့အရာတွေဖြစ်တယ်လို့ဒီလိုဆိုလို့ပေါ့ဒါကအေဟိပတိကကုန်နဲ့ပသက်တာနောက်တစ်ခုကဩပနိကကုန်ဩပနိကစာဒီတရားကြတော့ကိုယ်စိတ်တည်းရောက်အောင်ထိသွင်းထားလိုက်တာဒါလည်းလောကုတ္တရာတရားပဲတခြားတရားတွေမဟုတ်ဘူးတမုတ္တမောဗုဒ္ဓဟောကြားလောကုတ္တရာတရားသည်မလေးပါဖိုးလေးပါနိဗ္ဗာန်ဒီတရားကိုမျိုးသည်ဩပနိယကောအပြစ်ကင်းစင်ပုပင်တော့ကမဖြစ်ရအောင်အဲ့ဒီတရားတွေဟာယင်းနဲ့ရောက်လာလို့ရှိရင်အပြစ်ကင်းစင်တယ်ပုပင်တော့ကမဖြစ်တော့ဘူးငြိမ်းချမ်းတယ်ကျင့်ဆောင်ချက်ချင်းနှလုံးသွင်းဖို့တသွင်းပို့ဆောင်တဲ့တော့တရားဖြစ်ပါပြီလောကုတ္တရာတရားကိုယ်ယင်းနဲ့ရောက်သွားပြီဆိုရင်ပုပင်တော့ကပျောက်ပါတယ်နော်အပြစ်ကင်းစင်တဲ့ပုပင်တော်ကတွေပျောက်သွားတယ်အဲ့ဒါကြောင့်မလို့အပြစ်ကင်းပြီးတော့ပုပင်တော်ကဖြစ်ဖို့အတွက်လောကုတ္တရာတရားကိုကိုယ်ရင်နဲ့နှလုံးနဲ့ရောက်အောင်ပို့ဆောင်ပေးတတ်တဲ့တရားဖြစ်တယ်လို့ပြောစောစောရောက်စောစောကောင်းတယ်အမြန်ဆုံးရောက်ရင်အမြန်ဆုံးကောင်းတယ်ကိုယ်ရင်နဲ့နှလုံးနဲ့ရောက်ရင်ရောက်တဲ့အချိန်မှာပဲပုပင်မှုတွေကင်းစင်တယ်အပြစ်ကင်းစင်တယ်တောကဆိုတာမဖြစ်ဘူးဒါကြောင့်မို့လို့ရှင်နဲ့နှလုံးနဲ့ရောက်အောင်ပို့ဆောင်တဲ့သင်တဲ့တရားဖြစ်စပိကျမ်းကဘယ်လောက်ထိဆိုတာဆိုတာရောဆိုလို့ရှိရင်လူတယောက်ဟာသူ့ဝတ်ထားတဲ့အဝဘီလောက်နေဘီလောင်နေလို့အဲ့ဒီအဝိုးငိမ့်အောင်ကြိုးစားနေငိမ့်တတ်နေကြာလိမ့်မယ်
ဝတ်တဲ့ဝမီလောင်တောင်ညိမ့်မနေနဲ့ကောင်းမှုမီလောင်နေရင်လည်းညိမ့်မနေနဲ့ကောင်းမီလောင်တာလောင်မစေအဝတ်မီလောင်တာလောင်မစေကိုယ်ရင်နဲ့တရားအရင်ရောက်အောင်ကြိုးစားလို့အဲ့လိုတောင်းပြောတယ်နော်တပါးကြောင့်ဒီလိုပြောတော့တမှုကြည်မာလို့ပြောတာရှင်နဲ့ရောက်ရင်ရောက်တဲ့အချိန်ကစပြီးတော့ပူပင်တော့ကလေးအေးသွားတယ်ဒါကြောင့်ကိုရင်နဲ့အမြန်ရောက်အောင်လှုပ်ဆောင်ပေးရမယ်တရားလို့တိတိဆိုလိုတာနော်အရေးတကြီးလှုပ်ပါလို့ပြောလို့တာခဏဥပမာအနေနဲ့ပြောတာနော်ပစုံမီလောင်နေတောင်းလောင်ပါစေဒီတိုင်းထားလိုက်ပါကောင်းမီလောင်နေတောင်းလောင်ပါစေဒီတိုင်းထားလိုက်ပါကိုရင်နဲ့မှာတရားရောက်အောင်အရင်ကြိုးစားလိုက်ပါလို့ဒီလိုဆိုလိုတာနော်အဲ့ဒါကြောင့်မို့ဩပနိယီကောရှင်နဲ့နှလုံးနဲ့ရောက်အောင်ချက်ချင်းပို့ဆောင်ပေးလိုက်တဲ့တရားဖြစ်ပါတယ်ဒါကတရားတော်ရဲ့ကိုယ်ကြီးတစ်ခုပဲအဲ့တော့မြတ်စွာဘုရားတရားတော်ဟာကြားနာလိုက်တာနဲ့တွေပဲတချို့ဟာပူပင်တော့ကြရင်ညိမ့်သွားတရားကြားလိုက်ရတာနဲ့ပူပင်ဒုက္ခတွေငြိမ့်သွားတယ်။လိုင်နာကျင့်သုံးလိုက်မယ်ဆိုရင်ကိုယ့်ရဲ့အသိဉာဏ်တွေတိုးတက်လာတယ်။ရှင်နဲ့နှလုံးနဲ့ရောက်လာပြီဆိုရင်ပူပင်ဒုက္ခတွေရောကျသွားတယ်။အဲ့တော့အစပြတရားတော်ဟာတို့ထိရောက်တယ်လို့ဒီလိုဆိုလို့တယ်။အဲ့ဒီမှာလည်းထပ်ခွဲလိုက်မယ်ဆိုရင်မတရားကနိဗ္ဗာန်ကိုပို့ဆောင်ပေးတတ်လို့ဩပတေယဖို့တရားကပို့ဆောင်ပေးအပ်လို့ဥပနိယဖို့နဲ့နိဗ္ဗာန်ကပို့ဆောင်ပေးအပ်တာနိဗ္ဗာန်ရောက်အောင်ပို့ပေးတာဘုရားပို့မက်ကပို့တာနော်ဖို့နဲ့နိဗ္ဗာန်ကိုရောက်အောင်ဖို့နဲ့နိဗ္ဗာန်ကြတော့အပို့ခံရတယ်လို့ဆိုလို့မတရားကဖို့နဲ့နိဗ္ဗာန်ကိုကိုယ်ရင်နဲ့ရောက်အောင်ပို့ဆောင်ပေးတတ်တယ်မေယမဖို့နဲ့နိဗ္ဗာန်ကိုရမှာအဲ့ဒီ၄ပဲကိုပြောတာ။ဩပနိကောရှင်နဲ့နှလုံးနဲ့မှာချက်ချင်းရောက်အောင်ပို့ဆောင်လိုက်တဲ့တရားလို့ဒါတရားကုန်တော့တခုပဲနော်။နောက်ဆုံးတစ်ခုကပစ္စတံဝိရိတဘခုဓမ္မဘုဒ္ဓဟောကြားလောကုတ္တရာတရားသည်ဝိညုဟိထူချာအသည့်ပညာရှိပုဂ္ဂိုလ်များသာလင်ပစ္စတံဝိရိတကောကိုယ်တိုင်ရညာကိုယ်တိုင်သိနိုင်သောတရားသာဖြစ်ပါ၏ကိုရတာကိုပဲသိလို့ရမယ်ပစ္စတာဆိုတာကိုရတဲ့တရားကိုသိတယ်နော်ကိုဟာကိုသိနိုင်အဲ့တော့ဒီနေရာမှာလည်းပဲလူတိုင်သိနိုင်သလားဆိုမသိနိုင်ဘူးပညာရှိမှသိနိုင်တယ်။သမန်ပုဂ္ဂိုလ်တွေလက်လံမမိဘူးတဲ့။ပစ္စတံဝိရိတဘောပစ္စတာဆိုတာအတိအတိဒါတော့ဟုတ်တာပေါ့။ပါစာစာကိုရှာဘောရောက်တဲ့အတိသူများပြောတာနဲ့မတူဘူးလေ။ကိုယ့်ရဲ့အတိတခုဟာကိုယ်ပဲခံစားနားလဲတယ်။သူများတွေခံစားနားလဲဘူးဆိုတာမရှိနိုင်။ကိုယ်သိတာကိုယ့်ရဲ့ခံစားချက်ပဲ။အဲ့တော့ဒီတရားအလည်းပဲလောကုတ္တရာတရားအလည်းပဲထူးခြားတဲ့အသိပညာရှိတဲ့ပုဂ္ဂိုလ်တွေသာလဲကိုယ်ကိုယ်တိုင်ကျင့်သုံးပြီးတော့ကိုယ်ကိုယ်တိုင်ရတဲ့တရားကိုကိုယ်ကိုယ်တိုင်မဲ့ခံစားနာလဲတယ်လို့ဒီလိုဆိုလို့နေနော်ပညာမရှိရင်တော့မသိဘူးတဲ့အဲ့တော့ဗုဒ္ဓဟောကြားတဲ့တရားတွေဟာသမန်တရားတွေပုံပဲနေလောကုတ္တရာတရားရဲ့အကြီးသေးဟာအခုလိုထူးခြားတယ်သူတို့ရဲ့ဒီမှာသွားခတ်တကြတော့လောကီလောကုတ္တရာပရိယတ္တိတရားပါထည့်သွင်းထားတယ်တဏှိဋ္ဌိကောအနေစာပြီးတော့ပစ္စတံဝိရိတဘောထီအောင်ကလောကုတ္တရာတရားနဲ့ပဲသက်ဆိုင်တယ်အစင်မြင့်တရားတွေကိုပြောတယ်နော်တရားကုန်တော့6ပါအဲ့ဒါကိုဘုရားရှိခိုးအနေနဲ့အသုံးချမယ်ဆိုရင်တ
တသခတာသပစ္စတံဝိရိတပအစုံချိန်အောင်ကြညာဂုံ6ပြားနဲ့လွန်စွာထင်ရှားထိုမြတ်တရားကိုအဟံတန်တရားဝမလွတ်လွတ်လာ၍အမတာကြီးမျောဖရာတပည့်တော်သည်ဝဏမိဂုံတော်ကြီးမှန်တရလွန်လျက်ရွှင်လန်းကြည်သာရှိခိုးကြောပါ၏ရှင်ဗျာတရားကုံတော်6ပါးနဲ့ပတ်သက်ပြီးတော့အဲ့တော့ဒီတရားကုံတော်6ပါးကိုမြတ်စွာဘုရားကဘာလို့ဟောရလဲဘာတွေဟောရလဲလို့ဆိုလို့ရှိရင်ဓမ္မနုဒ္ဓတိဘာဝနာကမ္မထံအာထုတ်ဖို့ဟောတာနော်ဓမ္မနုဒ္ဓတိတရားရဲ့ကိုယ်ငူအာယုံပြုတ်ပြီးတော့ကိုယ်ရဲ့နဲ့နှလုံးနဲ့မှာကမ္မထဘာဝနာပွားများအာထုတ်တဲ့တတိအတွက်ဒီကုံတော်တွေကိုဟောတာယရဏသုံးမှကြတော့တဆက်ကသုံးမှကြတော့ကြောက်ရွံ့ထိတ်လန့်ပြီးတော့နေရင်လည်းတရားကုံတော်အာယုပြုလို့ရတယ်လို့ဟောထားတယ်နော်ကြောက်တဲ့ပုဂ္ဂိုလ်တွေသူစိတ်ကြောက်ရင်သိရကြောက်သိရကြောက်တဲ့ပုဂ္ဂိုလ်တွေအရာကိုအာယုပြုလို့ပြောတာနော်အဲ့တော့တခြားနေရာမှာတော့မြတ်စွာဘုရားကကုန်တော်ဗုဒ္ဓနုဒ္ဓိကမ္မထံဓမ္မနုဒ္ဓိကမ္မထံပွားဖို့အတွက်ဟောတာဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့မဟာနာမဆိုတဲ့ဘုရားကြီးကတပည့်တော်တို့ဘယ်လိုနေရင်အကောင်းဆုံးနေတာဖြစ်မလဲဆိုပြီးတော့ရှောက်တာရှောက်ဘူးတယ်အဲ့လိုရှောက်တဲ့အခါမှာမြတ်စွာဘုရားကဘုရားကုံကိုအာယုပြုပြီးတော့နေတရားကုံကိုအာယုပြုပြီးတော့နေသံဃာကုံကိုအာယုပြုပြီးတော့နေကိုတိလာကိုကိုနှလုံးသွင်းပြီးတော့တတိယပြီးတော့နေနတ္တိရဲ့ကိုကြီးနဲ့ကိုမှရှိတဲ့ကိုကြီးကိုနိုင်ရှင်လေးလာပြီးတော့တိဝတ္တနုဒ္ဓတိအနေနဲ့နေကိုစွန့်လူတဲ့ကိုလူခဲ့တဲ့ဌာနကိုအာယုံပြုပြီးတော့နေလို့ဆိုပြီးတော့ကမ္မထံဘဝနာတွေဟောပေးခဲ့တယ်ဟုတ်ဘယ်လိုနေရင်ကောင်းတယ်လဲဆိုအဲ့ဒီဘဝမှာနေနေထိုင်နေအတွက်ဒီကုံလေးကအာယုံပြုရမယ့်ကုံလေးလို့သူတို့ဆိုလို့တယ်အဲ့တော့ရနိုင်တဲ့အကျိုးကျေးဇူးကပါလေနော်တရားကုံကိုအာယုံပြုတယ်ကိုသိတာတဲ့တရားအဲ့တော့အဲ့ဒါနဲ့ပြောမယ်ဆိုရင်နော်ပုထုဇဉ်နေနေနဲ့လည်းဓမ္မနုဒ္ဓတိဆိုပွားလို့ရအဲ့တော့ပုထုဇဉ်နေရအဲ့ဒီတရားကိုမသိသေးတဲ့အခါမှာတော့မှန်စပြီးတော့ဒီကုံလေးကိုအာယုံပြုလို့ရမယ်။အရိယပုဂ္ဂိုလ်တွေကျတော့လုံးဝသိသွားပြီ။သိသွားတဲ့ကုံကိုအာယုံပြုပြီးတော့ပွားလို့ရတယ်။မသိသေးရင်မှန်စကြည်ညိုသိပြီးရင်လက်တွေကြည်ညိုမရောက်ဘူးရင်တွေးကြည့်တယ်။ရောက်ပြီးတဲ့နေရာကျတော့ပြန်တွေးတယ်ရှိရုံဖျားကြီးမဖူးဘူးတဲ့ပုဂ္ဂိုလ်ကတွေးပြီးတော့ဖူးတာဖူးဘူးတဲ့ပုဂ္ဂိုလ်ကတော့ကိုတွေးခဲ့တဲ့ဟိုပြန်တွေးတာအဲ့လိုတော့ကွာမှာပေါ့နော်အဲ့တော့ဘယ်လိုအကျိုးရလဲအခုတရားကုန်လေးကိုသိအောင်လို့သွားခါတော့ဘဂဝတာဓမ္မောသန္တိတိကောအကာလိကောအေပတိကောဩပနိကောပစ္စတံဝိရိတဘောဝိညုဟိတရားကုံတော့6ပါးတရားကုံတော့6ပါးလုံးပဲဖြစ်စေတပါးစီပဲဖြစ်စေနှလုံးသွင်းစဉ်ញင်တရားရဲ့အရေးချင်းတွေကိုစဉ်ញင်သုံးသပ်နေလို့ရှိရင်ဘာဖြစ်လဲဘယ်လိုကြိုးရလဲတရားကုံတွေကိုစဉ်းစားနေတဲ့အခိုက်မှဆိုရင်လောဘလည်းမဖြစ်ဘူးတော်တာလည်းမဖြစ်ဘူးပေါ်လည်းမဖြစ်ဘူးအဲ့ဒီအချိန်မှာဒ
ဒါလုံးဝသိကြတယ်။တရားကုန်ကိုအာရုံပြုစဉ်းကျင်နေရင်တော့ဘာလည်းမဖြစ်ဘူး၊တော့တာလည်းမဖြစ်ဘူး၊မောလည်းမဖြစ်ဘူး။တရားလို့ဆိုတဲ့တရားကုန်မှာပဲစိတ်ဟာတဖြောင်းနေတရားကိုအာရုံပြုပြီးတော့အတွေ့စိတ်တရားဖြစ်ပေါ်ပြီးတော့နေတယ်။ဒါအကျိုးကျေးဇူးပဲ။အဲ့လိုတို့တရားကုန်မှာအာရုံပြုပြီးတော့အတွေ့စိတ်တွေဖြစ်လာတဲ့အခါမှာဘာဖြစ်လာတော့ကိုယ်စိတ်ထဲမှာဝန္တာကြည်နူမှုပိတိတွေဖြစ်လာတယ်နော်ဝန္တာကြည်နူတဲ့ပိတိတွေဖြစ်လာတဲ့အခါမှာကိုယ်ရောစိတ်ရောငြိမ်ချမ်းသွားတယ်ကိုယ်လည်းငြိမ်ညံ့တယ်စိတ်ကလည်းငြိမ်ညံ့တယ်ကိုယ်စိတ်ငြိမ်ချမ်းသွားလို့ရှိရင်စိတ်ချမ်းသာမှုကိုယ်ချမ်းသာမှုရပါစိတ်ချမ်းသာတာနဲ့တပြိုင်နဲ့စိတ်ကတည်ငြိမ်သွားတယ်အဘာလေးဖြစ်သွားတယ်အဲ့လိုတည်ငြိမ်သွားတဲ့အခါမှာတမာတိရလာတဲ့အခါမှာပါရိပျောက်သွားတော့ဆိုရင်ကပကုံအာယုန်ဒီနဲ့ပျော့ပါလို့တဲ့စိတ်ကပကုံအာယုန်နဲ့ပတ်သက်ပြီးတော့စိတ်ထဲမကြည်မညာတဲ့စိတ်เนาะကာမိသန္ဒဆိုတဲ့និဝရဏဘာဒါဆိုတဲ့និဝရဏအဲ့ဒါဒီပြောက်ပါတိနာပိဋ္ဌစိတ်ပါဝင်စားမှုမရှိပဲစိတ်တကြတာတော့တွန့်ဆုတ်တာမဖြစ်တော့ဩဒိသကုက္ကုသစိတ်လေးလွင်နာစိတ်ပူပန်နေတာမဖြစ်ဘူးကိုလုံးနေတဲ့အလုံးနဲ့ပတ်သက်ပြီးတော့ဟုတ်ရဲ့လားမဟုတ်ဘူးလားဆိုတဲ့တွေ့တော်တဲ့ဥစ္စာကိစ္စလည်းမရှိဘူးစိတ်ပင်မမှုလည်းမရှိတော့အဲ့ဒါနိဝရဏကင်းစင်သွားတယ်လို့ပြောတာနော်။တမာတိစွာနဲ့နိဝရဏကင်းစင်သွားတယ်။သို့တော့ဓမ္မနုတ္တိဆိုတဲ့ဓမ္မကုံကိုအာယုံပြုတာနဲ့လောကီစံနေရနိုင်လားလို့ဆိုတော့ဥပ္ပစာရဇမရတယ်။စံအစင်မရဘူး။နော်။စံဆိုတာအာယုံတစ်ခုပေါ်မှာစိတ်ဝင်စားနေတာအပနာဆံရောက်တဲ့အခါကျတော့ပို့ပြီးတော့ခိုင်ပါတယ်ပို့ပြီးတော့ခိုင်ပါတော့အဲ့လိုအပနာဆံတရားငါမရောက်နိုင်ဘူးတဲ့ဘာဖြစ်လို့တော့ဆိုတရားကုန်ဆိုတာလုံးသိမ့်မွေးတယ်သိမ့်မွေးတဲ့တရားကုန်นี่ကိုအယုံပြုတ်ပြီးတော့စိတ်ဟာတမာတိဟာခိုင်ခိုင်ပါပါယက်တည်နိုင်စွာမရှိတော့ကြာရှိထိန်းတာနိုင်တဲ့အနေထားမရှိဘူးမရှိသည့်အတွက်ကြောင့်ပထမဇာဒုတိယဇာတတိယဇာဆိုတဲ့ဇာမျိုးတွေမရအောင်ဥပ္ပစာရဇာဆင်တမန်စိတ်တည်ငြိမ်မှုတည်အောင်လို့ရတယ်အဲ့ဒီရသွားတဲ့အခါမှာအဲ့ဒီကနေပြီးတော့ဝန္တပိတိဖြစ်တာကိုဝိပဿနာရှုရင်ယာနာတည်အောင်ဖြစ်သွားနိုင်တာဒါကိုခြေခံပြီးတော့ဥပ္ပစာရဇာကနေပြီးတော့တတိဝိသုတိဖြစ်အောင်ဘယ်လိုဖြစ်အောင်လုပ်မလဲယုံနံနေဘယ်လိုသွားတယ်လဲလို့ဆိုရင်စဉ်းစားလိုက်တယ်နော်တရားအထုတ်တယ်ဆိုတာစဉ်းစားရမှာပဲမစဉ်းစားရဘူးဆိုတာကာမဂုဏ်အာယုန်နေနဲ့ပတ်သက်ပြီးမစဉ်းစားရတာတရားနဲ့ပတ်သက်လာလို့ရှိရင်စဉ်းစားရဆိုတော့ဝန္တပိတိဖြစ်တယ်ဖြစ်တဲ့အခါမှာဩဝန္တပိတိဖြစ်နေတယ်ဆိုတာကိုယ်ကိုယ်တိုင်သိလာတယ်အဲ့ဒီကိုယ်ကိုယ်တိုင်သိတယ်ဝန္တပိတိဟာဘာကြောင့်ဖြစ်တာတော့လို့အကြောင်းကိုရှာလိုက်တဲ့အခါဓမ္မကုံကိုအာယုံပြုလို့ဖြစ်တယ်လို့သူသိလာတယ်အဖြေထုတ်လာဓမ္မကုံကိုအာယုံပြုပြီးတော့ဖြစ်တယ်အဲ့ဒီဓမ္မကုံကိုအာယုံပြုတဲ့ဝန္တပိတိဟာပေပေါ်မှာအမိပြုဖြစ်တယ်လေလို့ဆိုရင်နှလုံးသားလို့ခေါ်တဲ့ဟရိယဝတ္ထုယုတ်ကိုဟရိယဝတ္ထုယုတ်လို့ခေါ်တဲ့ဟရိယဝတ္ထုယုတ်ဆိုတဲ့စိတ်ရဲ့ဖြစ်ရာနှလုံးသားပဲဖြစ်ဖြစ်အုံနောက်ပဲဖြစ်ဖြစ်ပေါ့ဟရိယဝတ္ထုယုတ်ကိုမိပြီးတော့ဖြစ်တယ်စဉ်းစားတာဒါလည်းပဲပုံသူတည်းရှိမှစဉ်းစားလို့ရမှာပေါ့နော်
နှုတ်မဆိုင်ဘုရားမရှိရင်လည်းစဉ်းစားရပါအဲ့တော့တမန်အပြင်စဉ်းစားမယ်ဆိုရင်ဒီကရတကာယဆိုတဲ့ယုတ်ခန္ဓာကြီးကိုမိပြုပြီးယုတ်ခန္ဓာကြီးမရှိရင်လည်းဖြစ်မှာမဟုတ်ဘူးယုတ်ခန္ဓာကြီးကိုမိပြုပြီးတော့ဒီဝန္တပိဋိစိတ်ဒီဖြစ်တယ်လို့သိလာသိလာတဲ့အခါမှာယုတ်နဲ့နံနှစ်ခုဖြစ်လာတာဝန္တာကငါမဟုတ်ဘူးပိဋိတာဖြစ်တယ်ငါဝန္တာငါမဟုတ်ဘူးပိဋိတာဖြစ်တယ်ပိဋိဝန္တာကိုငါဝန္တာလို့ပြောနေတယ်ဟုတ်ယုတ်တရားနံတရားတွေဖြစ်တာဝန္တာပိဋိဆိုတဲ့နံတရားဖြစ်တာဖြစ်တယ်လို့သိလာအဲ့ဒီပိဋိကလည်းပဲယုတ်တရားပေါ်မှာမိပြုပြီးတော့ဖြစ်တယ်တရားကုန်ကိုအယုံပြုရလို့တရားကုန်ဒီဟူသောအကြောင်းတရားကြောင့်ဖြစ်တဲ့ဆိုအကြောင်းအကျိုးတွေနေပြီးတော့ဖြစ်ပြီးတော့လည်းပြတ်သွားတယ်သာဝရတည်နေတာမဟုတ်ဘူးအခုပစ္စုပန်မှာဖြစ်ပြီးပြတ်သွားတယ်လို့ပဲရခိုင်ကလည်းဒီလိုဖြစ်ပြီးတော့ပြတ်တာပဲနောက်လည်းဒီလိုဖြစ်ပြီးတော့ပြတ်မှာပဲဆိုတာကိုစဉ်ရင်သုံးသပ်တတ်လာတယ်အဲ့ဒါကိုသမထနာညာလို့ခေါ်တယ်ပစ္စုပန်ကိုကြည့်ပြီးတော့အတိတ်တုန်းကလည်းဒီလိုဖြစ်ပြီးပြက်ခဲ့တာပဲ။နောက်လည်းဒီလိုဖြစ်ပြီးပြက်အောင်မှာပဲဆိုတာသဘောပေါက်လာ။နောက်ကြတော့တိုက်ရိုက်ပစ္စုပန်ဖြစ်တဲ့သဘောဝတရားတွေရဲ့ဖြစ်မှုနဲ့ပြက်မှုကိုတည်တည်ချာချာပိုင်ပိုင်နဲ့နဲ့ညီသိလိုက်ရင်ဥရိယဗျာညံဖြစ်တယ်။အဲ့ဒီဥရိယဗျာညံရင့်တန်လာတဲ့အခါကျတော့ဖြစ်တာကိုမတွေ့တော့ပဲနဲ့အပြက်တည်းကြီးပဲတွေ့လာတယ်။ပင်ကညံဖြစ်လာအဲ့ဒါအနေစာသဘာဝရဲ့လမ်းဆုံးထိတ်ဆုံးရောက်လာတာဖြစ်တယ်။နော်အနေစာဝိပဿနာတရားထုတ်တဲ့ကပါအနေစာတက္ကနာကအဓိကကြားတယ်ပေါ့။သို့သောအနေစာမြင်ရင်ဒုက္ခလည်းသဘောပေါက်သွားတယ်။နတ္တလည်းသဘောပေါက်သွားတယ်။ဒီလိုဆိုလို့လေ။ဘာဖြစ်လို့လို့ဆိုရင်ဒုက္ခဆိုတာမပြည့်လို့ဒုက္ခလို့ခေါ်တာ။အနတ္တဆိုတာအဲ့ဒီမပြည့်တာကိုမြင်အောင်လုံးနိုင်စွာမရှိလို့အနတ္တလို့ခေါ်တာအဲ့တော့အနေစာမြင်လိုက်တာနဲ့ဒုက္ခလည်းမြင်သွားတယ်အနတ္တလည်းမြင်သွားတယ်လက္ခဏာ၃မျိုးစလုံးဟာဆက်ဆက်နေတယ်လို့ဆိုလို့အဲ့ဒါဝိပဿနာဉာဏ်နဲ့မြင်သွားပြီတော့နောက်ဆုံးမှာစိတ်အခြေအနေတွေကပြောင်းလာတယ်ဘယ်လိုပြောင်းလာတော့ဩအခုလိုဖြစ်ပြီးချက်ချင်းပြတ်သွားတာလေဆိုတော့ဖြစ်ပြီးတော့ပြတ်နေတာကြီးပဲတည်ပြနေတာတခုမှမရှိဘူးဆိုပြီးတာကြီးကကြောက်စရာကြီးပါလားလို့မြင်လာတယ်။ဘယ်ရညာဖြစ်လာ။ကြောက်စရာကြီးပါလား။ကြောက်စရာကြီးဆိုတော့အနေကြီးလိုက်တာလို့သဘောပေါက်လာတယ်။နော်ဘဝရှင်သန်မှုဆိုတာအနေကြီးလိုက်တာဖြစ်ပြီးပြည့်နေတာပဲ။အဒီနောအညာစိတ်ပြည့်သွားတယ်နိဗ္ဗိဒညာညင်ွေသွားတယ်။ညင်ွေသွားတော့မုတ်စီတုကမြတာအဲ့ဒီမှာစကလုံးနှလုံးရှိတယ်မုံစီတူကမြတာဥညကလေးနဲ့စလုံးနဲ့ဆင်းရတာကြတော့မုံစီတူကမြတာစလုံးနှလုံးဆင်းမုံစီတူကမြတာအဲ့ဒီမှာမုံစီတူဆိုတာလွတ်ချင်တာလောင်ကြိုက်နဲ့ကငှက်ဟာထပောက်ပဲရှာနာလွတ်ချင်ချုံနှောင်းခံရတဲ့ကြိုးချီခံတာရဲခွေရလဲလွတ်ချင်အဲ့တော့လွတ်ချင်တာကမုတ်စီတုကမှာလွတ်ချင်နေဆိုတာကိုရထားတဲ့ခန္ဓာကြီးယုတ်တရားတွေနတ်တရားတွေဒါတွေကိုလွတ်ပစ်ချင်ဆုတ်ကိုင်မထားကြတော့ပါတဲ့ဥပမာတူတော့စင်ငါချင်နေရည်ရမငုတ်ပြီးတော့ငါဖန်နာမြုံနေမှာတွေးလိုက်တဲ့ဟာကိုဖမ်းပြီးတော့ဆုပ်လိုက်တဲ့အခါမှာလက်ပင်ဆုပ်ပြီးတော့ငါးကြီးလို့ထင်လိုက်တာအပေါ်မှာကြီးလိုက်ကြီးလိုက်တဲ့အခါငါမဟုတ်ဘူးမွေးကြီးဖြစ်နေမွေးကြီးဖြစ်လာတော့ကြောက်စိတ်ဝင်တယ်လွတ်လိုက်ချင်တယ်အဲ့ဒါလက်ထဲမှာကြာကြာမထားချင်တော့လွတ်ချင်အဲ့လိုမျိုးလိုပဲခန္ဓာငါးပါးကိုငါလို့ထင်နေရကနေပြီးတော့ဖြစ်ပြီးတော့ပြတ်သွားတာကိုမြင်လိုက်တဲ့အခါကျတော့လွတ်ပစ်ချင်အဲ့လိုလွတ်ပစ်ချင်တော့မုန်းစီတုကမြတာလို့ခေါ်အဲ့လိုလိုက်ချင်ပြီ။ကိုင်မထားကြတော့ကိုင်တားရင်အနေရှိတယ်ဆိုတာသိလား။အဲ့ဒါလို့လွတ်ချင်တာကိုမုံစီတုကမြတာလို့
့တို့ခေါ်တယ်လွတ်ရမယ်ဆိုရင်လွတ်ရဘယ်လိုလွတ်ရင်ကောင်းမလဲဆိုရဲစဉ်းစားတာပဋိသင်္ခာညာသင်္ခါရတရားတွေပေါ်မှာသိပြီးတော့ကြောင်းညာမဆိုင်ပဲနဲ့စိတ်တည်ငြိမ်မှုရသွားတာသင်္ခါရုပ္ပကညာပဲလှုပ်ပဲလှုပ်လို့အဆိုင်လွင်းလည်းလွဲချော်သွားတယ်နော်အဆိုင်လွင်းမြားပြစ်တဲ့ခါမှကြည့်သိကြိုးစားလို့ရှိရင်တာဂက်နဲ့ပြစ်မှန်နဲ့လွဲသွားနိုင်သေးတယ်စိတ်တည်ငြိမ်ငြိမ်နဲ့အေးစိတ်စိတ်လှုပ်မှသူကတာဂက်ကိုမှတ်နိုင်တယ်ပေါ့နော်စိတ်ဆိုင်လွင်းအကျင့်လည်းမရဘူးစိတ်မဆိုင်ပဲနေရင်လည်းမရဘူးအဲ့တော့သင်္ခါရုပ္ပခါဆိုတာအဲ့ဒါကိုပြောတာစိတ်ငြိမ်သွားတယ်တည်ငြိမ်သွားတယ်တည်ငြိမ်ငြိမ်စဉ်းစားပြီးတော့လှုပ်တာဖြစ်တယ်အဲ့လိုလှုပ်လိုက်တဲ့အခါကျတော့သင်္ခါရတရားတွေရဲ့သဘာဝကိုသိပြီးသင်္ခါရတရားတွေနဲ့ပတ်သက်တဲ့ဆွဲလမ်းမှုတွေတွေ့တာမှုတွေကိုဖျက်ရှားပြစ်တဲ့မညာပေါ်လာတယ်ခုနလိုမဲ့ပြီးရင်ဖူပေါ်လာတယ်နိဗ္ဗာန်ကိုတွေ့လာတယ်အဲ့ဒါဝိပဿနာညာဆက်စပ်တယ်ဒီဓမ္မနှုတ်သတိတရားကုံကိုအာယုံပြုရင်ကနေပြီးတော့အဲ့လိုဆင်းရဲပြီးတော့ဝိပဿနာနဲ့နိဗ္ဗာန်ထောင်ရောက်သွားတယ်လေအဲ့လိုပြောတာနော်အဲ့လိုပြောတာဒါလည်းကမ္မထံတပုတ်ပဲဓမ္မနှုတ်သတိကမ္မထံလို့ခေါ်တယ်အဲ့တော့ဒီဓမ္မနှုတ်သတိကမ္မထံကိုရင်နဲ့နှလုံးနဲ့ရောက်နေတဲ့အချိန်မှာအခုလိုအကျိုးကျေးဇူးတွေဖြစ်ပေါ်လာပြီးတော့တီးတဲ့ပို့ပြီးတော့ရရှိတာလေဆိုတော့ကျတော့ပါတော့ကိုဟာကိုရင်ထဲမှာတရားရောက်နေသည့်အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာအကုသိုလ်တွေစဉ်းစားဖို့ခက်ခဲသွားတယ်။ဘာလို့လို့ဆိုရင်ရင်ထဲကတရားကရှိနေသည့်အတွက်ကြောင့်အကုသိုလ်လုပ်တွေမစဉ်းစားတော့ဘူးကုသိုလ်လုပ်တွေပဲစဉ်းစားတယ်။တန်တရားဝတ်ကြည့်တယ်မှာပျော်တယ်ဆိုတဲ့စိတ်ကနေသွားတယ်ကမ္ဘာကိုအာယုန်ကိုခံစားလို့တဲ့စိတ်တွေလည်းယော့သွားတယ်။လူအလိမ့်မလာ။ဆိုးရာတွေမလုတော့ဘူး။အကုသိုလ်လုပ်တွေမလုတော့ဘူး။လူစိတ်ကပြောင်းသွားတယ်။အဲ့လိုဆိုလို့ဒါနော်အကျိုးတရားကကိုယ်စိတ်ကိုပြောင်းသွားတယ်။ဒါလက်တွေ့အဖြစ်လည်းပဲဘာသာတရားအသည့်ညဆပြဟောတဲ့တရားကိုသိတဲ့ပုဂ္ဂိုလ်အားလည်းဘဝမှာစိတ်ဓာတ်တွေကပြောင်းလဲသွားကြတယ်။ခါတိုင်းလူအနေနဲ့မထိုင်နဲ့လောဘကြီးတာတို့ဒေါသကြီးတာတို့မဖြစ်ပဲနဲ့ကိုကိုကိုစဉ်းစားတတ်ပြီးတော့တည်တည်ငြိမ်ငြိမ်နေတတ်သွားတယ်ဆိုတာတော်တော်များများလူတွေဟာတရားလိုက်စားတဲ့ပုဂ္ဂိုလ်တွေရဲ့ပြောင်းလဲမှုတွေဆိုရှိတယ်ပေါ့ဒါကြောင့်ဒီဓမ္မနုတိကမ္မထာဟာနိဗ္ဗာန်တည်အောင်ပို့တဲ့ကမ္မထာဖြစ်လို့ဓမ္မနုတိဘာဝနာအတွက်ယသဗျာကတရားကုန်တော့6ပါးကိုဟောကြတာဖြစ်တယ်ဆိုတာသိရှိပြီးတရားချစ်ခင်သူတော်စေပရိသတ်ပေါ့တို့ဓမ္မရဲ့ဂုဏ်တွေကိုအာယုံပြုပြီးတော့မိမိတို့ရင်းတဲ့နှလုံးထဲမှာဖြစ်တဲ့လောဘဒေါသမောဟတွေကိုရှင်းချနိုင်ပြီးနောက်ဆုံးနိဗ္ဗာန်တိုင်အောင်အကျိုးပြုနိုင်တဲ့ဓမ္မနုတ္တိဘာဝနာကမ္မဋ္ဌာန်းကိုဘောမြအထုံနိုင်ရပါစေကုန်သတည်ရှင်တချာရှင်ဘုရားဘုရားတပည့်တော်တို့သည်ဓမ္မတိညာဓမ္မတိညာရရှိမာတာလေနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါတော့ကြောင့်မြတ်မောပြုနိုင်ပါတော့ကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ဈီတညာလေးရေဓမ္မသဘေဓမ္မသဘေရှင်းကျင်ပါရှင်းကျင်ပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားလူတော်ကိုတရားလူတော်ကိုပြုလို့ကြပါကုန်၏တရားတော်မြတ်ကိုယုတ်သိလေးမြတ်စွာအမတ္တာသာအာယုန်ထားလေနာကြကြပါကုန်၏တရားတော်မြတ်ကိုတတ္တပဝုထု
အဆုသူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ကြရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဘုရားကကိုအမိအဖာအဖို့အဖွာဆွေမျိုးညာတိတို့အားကုသိုလ်အမြာဝေငါပါကုန်၏သန္တနာတော်ဆောင်၌လောကဆောင်၌တို့အားကုသိုလ်အမြာဝေငါပါကုန်၏သုံးသက်တပုံကျင်းနီကုန်သောလုံးစုံများစွာတတဝါတို့သည်ကုသိုလ်အမြာကိုစီရကြကုန်သည်ဖြစ်၏ကိုစိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းကုသိုလ်အကြံ